မဲယုံကိုကိုရိုင်ကိုကြလာရောက်ဆန္ဒမဲမပေးနိုင်တဲ့အသက်60နှစ်ထက်အသက်ကြီးရင်သူတွေကြိုတင်ဆန္ဒမဲပေးနိုင်အောင်ဆောင်ရွက်ဖို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကရက်ကွက်ကြီးရွာအုပ်စုကော်မရှင်အဖွဲ့ခွဲတွေကိုအော်တိုဘာလ10ရက်နေ့မှာထုတ်ပြန်ညွှန်ကြားလိုက်ပါတယ် Stay Home တတ်မှတ်ထားတဲ့မြို့နယ်တွေနဲ့တစ်စတူရန်ကီလိုမီတာမှာပြန်မြလူဦးရေ 9,000 အထက်ရှိတဲ့မြို့နယ်တွေကအသက်60ကျော်တွေကိုအော်တိုဘာလ29ရက်နေ့ကနေနိုဝင်ဘာလ5ရက်နေ့ထိနေမှာပဲကြိုတင်မဲပေးနိုင်ဖို့တက်ဆိုင်ရန်ရက်ကွက်ကြေးရွာကော်မရှင်အဖွဲ့ခွဲတွေကစီစဉ်ဆောင်ရွက်ပေးရမှာဖြစ်ပါတယ်။တခြားမြို့နယ်တွေမှာတော့ကိုယ်တိုင်မဲပေးနိုင်တဲ့အခြေအနေရှိရင်ရွေးကောက်ပွဲကော်မရှင်အဖွဲ့ခွဲရုံးတွေမှာကြိုတင်မဲပေးနိုင်ဖို့နဲ့ကျန်းမာရေးအခြေအနေအရကိုယ်တိုင်လာမပေးနိုင်တဲ့အသက်ကြီးသူတွေကိုနေရင်ကနေပဲကြိုတင်မဲပေးနိုင်ဖို့ရက်ကြေးကော်မရှင်အဖွဲ့တွေကလှုပ်ဆောင်ပေးရမှာဖြစ်တယ်လို့ညွှန်ကြားထားပါတယ်တစ်စတူရန်ကီလိုမီတာမှာပြမ်းမြလူဦးရေ 9,000 အထက်ရှိတဲ့မြို့နယ်တွေကတော့ရန်ကုန်တိုင်းအတွင်းမှာ29မြို့နယ်အထိရှိနေပြီးမန္တလေးတိုင်းမှာတော့မဟာအောင်မြေချမ်းရေးသာဆန်ချမ်းမြသာစီအောင်မြေသာဆန်နဲ့ပြည်ချင်းတကုံမြို့နယ်တို့ပါဝင်နေတာလည်းဖြစ်ပါတယ်ခင်ဗျာ